Halo Memingla, Mas. Zaman Menina Huma. Udah karena usaha su fane yang ji biwa jang tu mesti u tim biwa bi. Di halo 67克 jase le intang puli boga jang u. Kho wo li di tim bi me no. Zaman video u metuah hin. Subscribe and share and di kamar lu neng biwa no. Daya deh neng bi no. Oke, zaman tinggal za sa jaya au. Intang puli boga masu lu si. ta sofa lo kho le sofa ala mwe sa lai da no sofa wo sofa lo kho le sa so la tle ba fa so la khat da no ala atan na tan si ye tho fa so lo shin zipin wo byo da bat na tong di ma bat na tong le so lo shin thwat di no sofa na ku paung le so paung lai de atwa chang sofa lo a de be ya le sofa teng zhe teng zhe so lo shin ho sa ho tan go a pu ti de le de no teng zhe bien ti san so la chuan tu dan le chuan tu dan so la ga di mi ain le wo byo la da ga tin khaw yin ma shi de mi ain wo chuan tu dan chuan tu gui chuan zo ga tin khaw yin ma shi de video le wo byo le video wo gui lo byo le chuan tu gui bien yi gui yi gui so lo shi a wo bi du wo byo la yi gui a wo de tha le bi du mu lo yi gui lo kho le fan zo tamin sa le zwe mu lo fan zo lo kho le tamin sa le zwe lo kho la fan zo fan so la tamin zo so la zwe ba bi chuan so la ge de no chuan chuan de chuan de so lo shi mui ya အဲ့ဒီနော်ကတိမခင်းထားတဲ့မွေရအခင်းကိုမွေရလို့ခေါ်ရင်အလားခြံတဲ့လို့ခေါ်တယ်နော်တဲ့ဆိုတာခင်းထားတာကိုပြောတာနော်ခင်းထားတဲ့အခင်းကိုတဲ့လို့ခေါ်တယ်โอเคခြံတဲ့ဆိုတာမွေရပါပြီးရင်စူးโจစူးโจဆိုလို့ရှိရင်စာရေးတဲ့ဇပွဲစူးဆိုတာစာအုပ်โจဆိုတာဇပွဲစာအုပ်တွေထားတဲ့ဇပွဲစာရေးတဲ့ဇပွဲအဲ့ဒါကြောင့်စူးโจလို့ပြောတယ်ပြီးရင်ဒီဟာစူးကွေစာအုပ်တွေထားတဲ့အတွဲကြောင့်စူးကွေလို့ခေါ်တယ်စာအုပ်ထားတဲ့စင်နဲ့ပြောတယ်ဘီဒိုလည်းပြောတယ်နော်ရီးစနမစတိရီးစရီးစရီးစဆိုတာကမီလို့ရတဲ့ကလထိုင်နော်မီလို့ရတဲ့ကလထိုင်ကိုရီးစလို့ခေါ်တယ်ယောက်ကြီးယောက်ဆိုတာဒီမှာဒီလိုဟိုစားလုတ်ဟိုလုတ်နေတာလုတ်နေတာကိုယောက်လို့ခေါ်တယ်ယောက်ကြီးဆိုလို့ရှိရင်ကလထိုင်เนาะဟိုအရင်တော့ဒီလိုထိုင်နေတဲ့ကလထိုင်ကိုယောက်ကြီးလို့ခေါ်တယ်ဒီကောင်ကြောက်တော့အမောကြီးအမောကြီးလို့ခေါ်တယ်မာဆာလုတ်တာเนาะနှိပ်တာနှိပ်တဲ့အနှိပ်ခံတဲ့ဒီဟိုစားကလထိုင်เนาะကလထိုင်ကိုအဲ့ဒါအမောကြီးလို့ခေါ်တယ်ဒီကောင်ကရှည်တဲ့ခုံရှည်တဲ့ဟာကိုခြံတိတ်လို့ခေါ်တယ်။တိတ်ကြဆိုလို့ရှိရင်ခုံအပုလေးတွေပြောတယ်။ရှည်တဲ့အတွက်ကြောင့်ခြံတိတ်လို့ခေါ်တယ်နော်ခြံတိတ်။ပြီးရင်ဒီမှာကြိုတိတန်းနဲ့လို့တိတန်းလို့လည်းပြောတယ်။လို့တိတန်းဆိုလို့ရှိရင်ကြိုတိဆိုမြေကြီးပေါ်မှာထိုင်တဲ့မိအိမ်။မြေကြီးပေါ်မှာထိုင်နေတဲ့မိအိမ်။လို့တိဆိုလို့ရှိရင်အဲ့ဒီကျန်းပြင်ပေါ်မှာပဲအဲ့ဒီမျိုးကိုရှိနေတဲ့ဟာเนาะရှိနေတဲ့ဟာကိုတဲ့မီးအိမ်ကိုပြောတယ်ကျိုတိတဲ့လောတိအဲလောတိတဲဆိုတာဒီမီးအိမ်ကိုပြောတာเนาะပြီးလို့ရှိရင်ชาจี้တဲ့ชาจี้ဆိုလို့ရှိရင်ကော်ဖီစပွဲကိုပြောတာเนาะကော်ဖီအဲဒီဆိုဖာရှေ့မှာထားတဲ့စပွဲတွေအားလုံးကชาจี้လို့ခေါ်တယ်เนาะအမျိုးမျိုးရှိတယ်ဒါကအနှိပ်လေးတချို့ဟာတွေကဟိုဥစားမှန်နဲ့လုပ်တဲ့ဟာတွေအကုန်လုံးကကော်ပီစပွဲလေးတွေကชาကြီးလို့ပြောတယ်เนาะအဲ့လာကိုကကူလေးလာပါအဲ့လာကိုလေးလေးလေးလာပြီလို့ရှိရင်ကကူမှတ်ထားဖို့လို့လဲပြီးလို့ရှိရင်ရှဲကွေ့ရှဲကွေ့ဒီဗီဒီယိုလေးကိုဥမာဖနှက်ထည့်လိုက်ရင်ဆိုလို့ရှိရင်ဖနှက်ဗီဒီယိုပေါ့เนาะရှဲကွေ့ဖြစ်သွားတယ်ဒီဥစားကြတော့စင်လို့ခေါ်တယ်เนาะအနောက်မှာဟိုဥစားရှိရဲ့ဟိုအမီမရှိတဲ့ဟာဒီเนาะနောက်မှာအခံမရှိတဲ့ဟာကိုစင်လို့ခေါ်တယ်အဲ့ဒါကြောင့်ဖနှက်ထားတဲ့အတွက်ကြောင့်ရှဲကြလို့ခေါ်တယ်ရှဲကြလို့ခေါ်တယ်စင်လို့ခေါ်တယ်ရှဲကြโอเคအဲ့ဒါကိုလည်းတချို့လူတွေကကြလို့တော့ခေါ်တယ်
โอเคนั่นก็จ้าสั่นเนี่ยสูรู้สิเส้นบ่อมาลูกเปล่าเลยเนาะเส้นบ่อมาจ้าสูละเส้นลูกเปล่าเลยกล้วยสูละบีตัวเสียจ้าดาแล้วเลยเสียจ้าลูกเลยเปล่าลูกอย่าเนาะพนักทาเลยด้วยจังพนักเส้นลูกเลยตรงลูกอย่าเนาะดีกันว่าดีกันว่าเตี้ยสุดจีสูละทีวีเนาะเตี้ยสุดจีทีวีท่าเลยบีตัวสูรู้สิเตี้ยสุดกล้วยลูกเปล่าเลยดูละเตี้ยสุดกล้วยဒါတင်းစစ်ကြီးလို့ပြောလဲဒါတင်းစစ်ကိုလို့ပြောလဲဘီဒိုထားတဲ့အတွက်ကြောင့်အဲဘီဒိုမှာအန်ဇွဲလေးတွေရှိတယ်အန်ဇွဲလေးဒီအန်ဇွဲလေးကိုချိုးကိုလို့ပြောတယ်အဲချိုးထီလို့ပြောတယ်ချိုးထီဆိုတာအန်ဇွဲချိုးဆိုတာဆွဲထုတ်လိုက်တဲ့ဟာเนาะဆွဲထုတ်လိုက်တဲ့ဟာချိုးထီချိုးလို့ပြောတယ်ဗတ်အနေနဲ့သုံးရင်ချိုးဆိုတာဆွဲထုတ်တာဆွဲထုတ်တီဒီဖျားစင်တွေထားတယ်နတ်စင်တွေထားဆိုလို့ရှင်ဇန်ထိုင်ကွေလို့ခေါ်တယ်เนาะဇန်ထိုင်ကွေကိုနတ်စင်လို့ပြောတယ်ဖျားစင်နဲ့လည်းပြောတယ်အဲ့ဒါကိုဆင်မဒီမှာဟိုစာလေးအဲ့ဒါကိုထပ်ပြီးလို့ရှင်တလုံးစင်ကိုအတိအပယ်ပြောထားတယ်စပိုင်စစ်စီဂျာစပရီဘောကဆာဖာဆိုတာဆိုပါဤကွေဆိုတာဘီလို့ชั้นโทเต้นဆိုတာအိယာဘေးကမီးအိမ်โทဆိုတာခေါင်းชั้นโทဆိုလို့ရှင်ခေါင်းရင်ချမ်းထိုကိုယ်ဆိုတာခေါင်းရင်းနဲ့အဒီဟိုစာ night stand လေးတွေเนาะ night stand အဒီဟိုစာလေးမီးအိမ်တွေထားဖို့အတွက်အဒီခေါင်းရင်းမှာဗီဒီယိုတိတ်တိတ်လေးတွေထည့်ထားတာချမ်းဆိုတာကကတင်းချမ်းတဲ့ဆိုတာမွေရာကိုပြောလဲဖန်ကျိုးဆိုတာသမင်းစာဇပွဲစူးကျိုးဆိုလို့ရှိရင်ဆက်ရည်ဇပွဲအဲရောက်ရည်ဆိုလို့ရှိရင်လောက်တဲ့ကလထိုင်းยาวဆိုတာဒီလိုလောက်တာเนาะလောက်တာကိုยาวလို့ပြောလဲလောက်တာကိုยาวလားยาวရည်ဆိုလို့ရှိရင်လုတ်တဲ့ကရရောက်ဆိုဆိုလို့ရှင်လက်လုတ်တာเนาะရောက်ဆိုဆိုလက်လုတ်တာအံ့မောကြီးမာဆာ့ချ်လုတ်တဲ့ကလထိုင်เนาะအံ့မောကြီးချမ်းတိတ်ချမ်းတိတ်ဆိုလို့ရှင်ခုံတန်းနေရတိတ်ဆိုဆိုတာတင်းငယ်တဲ့ခုံလို့တီတန်းဆိုတာကအဒီဟိုစာဟိုမြေကြီးမှာတင်ထားပြီးလို့ရှင်အရှည်ပေါ့လေเนาะမီးအိမ်အရှည်လေးနေမြေကြီးမှာစိုက်ထားလို့ရတဲ့မီးအရှည်လေးကိုပြောလာပြီးလို့ရှင်ฉาจี้สบายหูซือซานฉาจี้ဆိုတာကော်ပြီးစပွဲတွေสบายหูซือซือเสี่ยกล้วยဆိုတာကเสี่ยกล้วยเสี่ยจ่าဆိုတာพนัสเซนเตี้ยซือกล้วยဆိုတာဟိုစာตีบีบีโลတွေတွေထားတာเตี้ยซือဆိုတာตีบีကိုပြောတာโซที่ဆိုอันซวยโซဆိုတာซวยดิเนาะซวยထုတ်တာโซโซชุดไลဆိုတာซวยထုတ်တာเซนไทกล้วยเซนไทกล้วยဆိုတာพยาศิลป์ကိုပြောတာโอเคไอ้ปริบอกอ่ะโหเซมอလုံးตะทองเนาะอกูลง900ปีขันนี้นี่เนาะอกูลงโหตะลงชิ้นโหอธิบดีตีอ่ะมัดตาทาบาอลุจิบาอาชีอ่ะตินเนี่ยอนาคก็มาเมษเลยบาเนี่ยเนาะอาชีอนาคอ่ะอนาคก็มัดพี่อาชีแม่ก็เลยมาเมษเลยบาเนี่ยอะล่ะจังทักกาผัดบาเนาะอะล่ะปริบอกก็ส่ายมาဆိုလို့ရှင်คัสတမ်မာတွေဘယ်လိုမေးဖို့မေးတယ်ဆိုလို့ရှင်你要什么款式你要什么款式？不如ပုံစံလိုချင်တယ်，不如 style 我လိုချင်တယ်，款式เนาะတင်ပြီးွားပြီးရင်လန်ကိုတန်ဖို့မှာ customer ကလည်း order မှာလို့ရလား order တင်လို့ရပါသလားလို့ပြောတာနန်ကိုတင်ဖို့မှာတင်ဆိုတာမှာလား order မှာလားเนาะရိုရှင်းဖို့မှာတချို့တွေကြတော့ order မမှာရှင်မျက်စိအမြင်ကဝေါ်စာတွေရှိတယ်တင်မှာပစိရှိသလားလို့ပြောတာเนาะโยเซียนโฮมาติมาสต็อกရှိတာဒီမှာမာတလုံးပို့ວ່າเนาะติมาสต็อกရှိတလားပစည်းရှိတလားလို့မေးတာပါနံပါတ်4စရုပ်什么材料做的တော့ဟိုစာပြပေါ်ကတောင်းဝယ်မယ်ဆိုလို့ရှင်မေးမှာပဲ材料ဆိုလို့ရှင် material ဘာ material တွေ ਨੇ ဘာပစည်းတွေ ਨੇ လုပ်ထားတာတော့ဒီဥစားဥပမာဆို steel ဆို steel မှန်ဆိုမှန်ပြီးဟို solid wood ဆို solid wood ပေါ့လေတချို့ဆိုလို့ရှိရင်အဒီဟိုစာကျွန်းသားဆိုကျွန်းသားပေါ့လေเนาะပြီးဟိုစာတစ်သားဆိုတစ်သားတစ်သားမှာအမျိုးသားတွေများရှိတယ်အဲ့လားဒီမှာတရေဆိုလို့ရှိရင်ဘယ်နိုင်ငံထုတ်တဲ့တရေတွေတော့အများကြီးရှိတယ်အဲ့လားဒီသူကမေးတတ်တယ်စရုပ်什么材料做的နံပါတ်5นี้อยู่ยันปันขันมานี่มานมูนาจี้โหရှိดล่ะเนี่ยนี้อยู่ยันปันขันมาถูกดิสอไอ้ล่ะเนี่ยล่ะกูว่าอุมาปริพอกมาใส่มายาวเลยสมมุติถ้าฤทธิ์อึดเจ็บปูโหลเลยดีเมฆคนนี้ดิเมฆปูเมฆตับปูเลยโหลบาเลยเนาะอะล่ะกูไบรท์ติลงป่ะ
ဒီမှာဒီမှာရက်ပြီးဆီယမ်မာဘီယူတီကိုကြိုက်ရင် subscribe like and share လုပ်ပေးနော်ပြီးလို့ရှိရင်လည်းဒီခေါင်းလောင်းလေးနှိပ်ပြီးလို့ရှိရင် follow up လုပ်ပေးပါထက်ရင်မတက်သေးတဲ့လူတွေ chapter 1 lesson 1မှာတင်ရင်လို့ရတယ်ပြီးဆီယမ်မာသင်ခန်းစာတွေကိုအမြဲတမ်းဖတ်ပါဖတ်ရင်ဖတ်ရင်လည်းရှားတွေကတွက်လာလိမ့်မယ်စလုံးအစ်စ်တွေကိုလည်းမှတ်ပါနော်တက်နိုင်တော့မှတ်ပါခဏခဏဖွင့်နားထောင်ပါအဲ့ဆိုလို့ရှိရင်လေတနေ့ကျရင်ဒီစကားတက်ဖို့တက်မှာဇွဲရှိဖို့တော့အရေးကြီးတယ်ဇွဲရှိဖို့အရန်အရေးကြီးပါလေဆရာမဇွဲရှိလို့ဆရာမတေဥစွာကကိုလေးလာရင်းနဲ့ဟိုစားအများကြီးအများကြီးတက်လာတာเนาะဆရာမရဲ့နေချင်းပုံကိုဆရာမရဲ့အကြောင်းလူကြောင့်သားလေးကို share လုပ်ပေးထားတာပါအားလုံးပဲဟိုစားဆရာမဒီမှာရဝင်းကနေပြီးတော့ဆူတောင်းပေးလိုက်တယ်เนาะဆရာမအကြောင်းလူကြောင့်သားလေးကျမ်းမာရှင်နှန်းကြပါစေစာတော်ကြပါစေမြန်မာပြည်သူပြည်သားတွေလည်းကျန်းမာရွှင်လန်းပြီးဘေးအန္တရာယ်နဲ့ကင်းဝေးကြပါစေဒီမိုကရေစီအမြန်ရပါစေလို့ဆင်မရဝေးကနေဆုတောင်းလိုက်တယ်เนาะအားလုံးပဲဘိုင်ဘိုင်ပါ